မြန်မာနိုင်ငံမှာဖြစ်ပွားနေတဲ့သဘာဝဘေးတွေထဲမှာမိဘဟာအဖြစ်ပွားမှုအများဆုံးဖြစ်နေပြီးမြင်းကလင်းတွေကလည်းစတိုက်ဖြစ်ပေါ်နေတယ်လို့ကေဆေးနယ်ပြည်လည်နေရချာထားရေးဦးစီးဌာနကညွှန်ကြားရေးမှူးကပြောပါရယ်ဒီသတင်းကိုစုမှုအောင်ကပေးပို့ထားပါရယ်ရှင်သမောင်းအနေဖြစ်ပေါ်တာနဲ့ပတ်သက်လို့သိပညာပေးတာတွေဆောင်ရွက်နေပေမဲ့ကျေးလက်နေပြည်သူတွေသာသိပညာပေးတာတွေကိုလိုက်နာမှုရှိတယ်လို့ဆိုပါတယ်။ဒါပေမဲ့မျိုးနေပြည်သူတွေအားသဘောဘေးအနေနဲ့ပတ်သက်လို့သိပညာပေးတာတွေကိုပူးပေါင်းပါဝင်ဆောင်ရွက်မှုအားနည်းနေတယ်လို့ကယ်ဆယ်ရေးနဲ့ပြည်လည်နေရချာထားရေးဦးစီးဌာနကပြောပါတယ်။ခုလုံးနေနဲ့ကြည့်မယ်ဆိုလို့ရှိရင်လည်းဒါတော်တော်များများပေါ့နော်။အခုဒီဦးသေးလာတဲ့ຢာဒီဖြစ်တဲ့အတွက်ဟဲ့လားဟိုမိသေးကြီးအများဆုံးကြုံတွေ့တယ်။ကြုံတွေ့တဲ့အချိန်မှာကျွန်တော်တို့ဒီဒီဆုံးမှုတွေရှိတယ်ပြည်သူ့ဆုံးရှုံးမှုတွေရှိတယ်။နောက်တော့ကျွန်တော်တို့ဒီဘေးကြောင့်ဆိုလို့ရှိရင်လည်းဒါပြီးခဲ့တဲ့တည်ရှိနေတယ်ပါဆိုလို့ရှိရင်အိမ်ကြီးကကျွန်တော်တို့ပြုခဲ့တဲ့အရင်ရှိပါတယ်။အဲဒါသာသမီကဆောင်းတဲ့ပြည်သူ့ဆုံးရှုံးမှုတွေရှိတယ်။နောက်တော့ငါအပြီးပေါ့နော်။ဒါလည်းပြည်သူ့ဆုံးရှုံးမှုတွေရှိတယ်။အဲဆုံးရှုံးမှုတွေကတော့ဒါတောက်ဆောက်ဖြစ်တယ်ရန်ကုန်မြို့အတွင်းမှာမိလောင်မှုဖြစ်ပေါ်တဲ့အခါတချို့ရက်ွက်တွေဟာကားဝင်ထွက်ခဲ့ကြတာတွေဈေးတန်ခမ်းတွေတိုးချဲ့တာတွေရှိတာကြောင့်မိသားရင်တွေဝင်မရပဲမိလောင်တာတွေကိုတားဆီးမရတာတွေရှိနေတယ်လို့ဆိုပါတယ်။အဲ့ဒီလိုဖြစ်ပေါ်တာတွေကိုစော်ဦးစော်လုပ်ခွင့်ပြုတဲ့တာဝန်ရှိသူတွေလုပ်ငန်းရှင်တွေနဲ့ပြည်သူတွေပါပါဝင်ပူးပေါင်းဖို့လိုတယ်လို့ကယ်ဆယ်ရေးနဲ့ပြည်လည်နေရချာထားရေးဦးစီးဌာနကပြောပါတယ်။ရန်ကုန်မြို့လိုလူနေထူထပ်တဲ့မြို့ကြီးတွေမှာမိမိနဲ့မြင်းကလေးပဲဖြစ်ပွားလာရင်ပုံပြီးရတဲ့ဖြစ်ပွားစီနိုင်တယ်လို့ဆွေးနွေးခဲ့ပါတယ်။မြန်မာနိုင်ငံဟာရှင်းတော်အားစနိုင်ငံတွေထဲမှာသဘောအဘေးရတဲ့ဖြစ်ပွားမှုအများဆုံးနိုင်ငံတွေထဲမှာပါဝင်နေပြီးမြင်းကလေးကလည်းရင်ထပ်ပုံပြီးလုတ်ကတ်လာတယ်လို့မြန်မာနိုင်ငံမြင်းကလေးကော်မတီဒုက္ခတာကဆိုပါတယ်ကျင်းပီလေကျွန်တော်ဒီမြန်မာပြည်ကြီးရတဲ့ကုတင်ကလေးကစပြီး2012ကျွန်တော်တို့ပြည်ချင်းကလေးရှိတယ်။နောက်တစ်ခါဒီ2015ဒီဇင်ဘာလမှာကျွန်တော်တို့ဒီကနေကလေးဆိုတာရှိတယ်။2016တွင်မှာတော့20ပိုင်းမှာကျွန်တော်တို့ဒီဟိုမလေးဘက်မှာဒေါ်လာဘက်မှာတက်တဲ့ကလေးရှိတယ်6ကလေးရှိတယ်။အခုနီးကပ်ဆုံးဒီတိုက်ကြီးကလေးဆိုတဲ့အခါကျတော့တွေ့ချက်ကြည့်မယ်ဆိုရှင်တော့မြန်မာနိုင်ငံမှာရှိတဲ့နောက်ဆုံးကလေးရင်ပေါ့လုပ်ခဲ့တဲ့ event တွေက1940ပတ်ချံလေကဖြစ်ခဲ့တဲ့ငလျင်ဒီပြီးအကျိုးပြန်သူရဲ့ return video ကကြည့်မယ်ဆိုရှင်တော့80 80 150ဆိုတော့ပြည့်ကြီးအသီးကနေပြီးတော့ပြန်ပို့မယ်ဆိုရှင်ပို့လာနိုင်တဲ့ဒီအခြေအနေကြောင့်ပို့ပြန်တုတ်ကတ်လာတယ်လို့ပြောတယ်ဘေကင်းလုံးကြောင့်မို့နေ့စဉ်လေးထောက်ကစားပြီးပြင်ဆင်ဖို့ဆွေးနွေးပွဲကိုမလ19ရက်နေ့ကရန်ကုန်မြို့တမတော်ခမ်းမမှာပြုလုပ်ခဲ့ပါတယ်အဲ့ဒီဆွေးနွေးပွဲမှာမြန်မာနိုင်ငံမှာလက်ရှိဖြစ်ပွားနေတဲ့သဘောအနေအထားတွေနဲ့ပတ်သက်လို့ပြည်သူတွေအနေနဲ့နေ့စဉ်သတိတားပြီးနေထိုင်ဖို့တဘောဘေးရနေဖြစ်ပွားလာရင်နှိစက်ဆုံးလုံးကျုံစိတ်ချရတဲ့နေရာတွေမှာနေထိုင်မှုကိုဆွေးနွေးခဲ့ကြတာပါကျွန်တော်ကဆွမှုပါ